COVID ကာလစီဝါချက်တဲ့အနေနဲ့ကာလမှာတောင်သူဦးကြီးတွေခံနေရတာရှိပါတယ်။ဒါကြောင့်မလို့ကျွန်တော်လေယာဉ်ဥပဒေမှာကအမွေမှုမှလဲပြီးတော့မူလပိုင်ရှင်နဲ့ဆက်ဆိုင်တဲ့အခွင့်အရေးပေးထားသလိုတောင်သူတွေကိုတဆိတ်ချင်းနင်းအောင်တောင်သူခေါင်းဆောင်တွေပါဝင်တောင်သူများစုကိုရည်ရွယ်ချက်ရှိချင်းနဲ့ဒီတရားစွဲဆိုနေတာတွေကိုတဆိုင်ရာဥပဒေပါအတိုင်းပဲလေယာဉ်ရေးစီမံခန့်မှုအဖွဲ့အစည်းတွေပြီးတော့ဒါလေစနစ
ုံးတွေမှာလည်းဒီတောင်သူတွေကိုဒီလိုတရားစွဲဆိုနေတဲ့အမှုတွေကိုသက်ဆိုင်ရာအဖွဲ့ကိုလေယာမြေဥပဒေစီကံပါညွှန်ကြားချက်တိုင်းနဲ့သက်ဆိုင်ရာပြောင်းစုတရားရေးကနေပြီးတော့စီစီချက်မှတ်ဆောင်ရွက်သွားရင်အစီအစဉ်ရှိမရှိကိုကျွန်တော်တော့ပြောချင်တဲ့ဟာဒါပြောကြပါအဲ့ဒီမြေဟာအမှုတွေပဲလာမှာမဟုတ်လားကျွန်တော်ဖြတ်ပြောတာမဟုတ်ပါဘူးအဲ့မြေဟာအမှုတွေလာမှာဆိုရင်ခင်ဗျအတိပေးသိမ့်သောပေးကြပါကျွန်တော်တို့တော့ဒီနေရာမှာတော့ပြန်ဖြေနိုင်ရင်းတော့မရှိသေးပါဘူးပြောတာကအဲ့တော့အဲ့ဒီပေးခဲ့တဲ့ခင်ဗျပေးခဲ့တဲ့ဟာတွေအတိုင်းပဲဟိုကျွန်တော်တို့ဆက်ပြောကြဘောနော်တက်ဆိုင်ရာတိုင်းဒေသကြီးတွေပေးပေးမယ်တက်ဆိုင်ရာကျွန်တော်တို့အဲဒီတက်ဆိုင်ရာဝန်ကြီးဌာနတွေကိုကျွန်တော်တို့ပေးပေးပါမယ်ပေးပေးပါမယ်ဆိုတော့ကျွန်တော်တို့အချိန်ငတ်ခဲ့သွားအဖြစ်ကျွန်တော်တို့ပြောထားတာရှိပါတယ်တချို့မိကွန်းတွေကိုကျွန်တော်တို့အသေးစိတ်ဖြေခြင်းတချို့မိကွန်းတွေကိုကျွန်တော်တို့ကြိုပေးပါလို့ပြောထားတာရှိပါတယ်ဒါတွေကဘာပြုလို့မလို့ပြောတာတော့ဆိုတော့ကြဒီမိကွန်းတွေဒီတချို့မိကွန်းတွေဒီကျွန်တော်တို့ကကြိုတင်ပြီးမေးပြီးမှရတဲ့ဟာတွေဖြစ်ပါတယ်အသေးစိတ်မိကွန်းတွေဒီပြည်နယ်တွေနဲ့တက်ဆိုင်တဲ့ဟာတွေပဲဖြစ်တိုင်းတွေနဲ့တက်ဆိုင်တဲ့ဟာတွေပဲဖြစ်ဖြစ်ကျွန်တော်တို့အနေနဲ့ဒီအစိုးရအနေနဲ့ပြည်သူလူထုကိုအလေးထားပါတယ်သို့တော့ဖြေနိုင်ဖို့ဆိုတာဒီဒီမှာမေးတဲ့မိကွန်းတွေကတချို့မိကွန်းတွေဒီနစ်နာတယ်ဆိုပြီးလာပြီးတင်ပြတာရှိတယ်အဲ့တော့ကြခင်ဗျားတို့ကနစ်နာတယ်လို့ပြောတဲ့အခါမှာဘယ်သူမှကျွန်တော်ကာကွယ်ပေးနိုင်မှာခင်ဗျားတို့ကနစ်နာတယ်ဆိုပြီးဒီလူတွေဒီတွေဥဖြူမောင်မဲဘာညာဒါတွေကနစ်နာနေပါလို့ပြောတဲ့အခါမှာဥဖြူမောင်မဲတို့ဒီမောင်ညိုတို့မောင်နှုံးတို့လို့တော့နစ်တယ်ပါတယ်လို့ခင်ဗျားတို့ကလာပြောတယ်ပြောတဲ့အခါမှာဥဖြူမောင်မဲကိုခင်ဗျားဦးစားပြောဟိုဘက်မောင်ညိုနဲ့မောင်နှုံးကမောင်ညိုနဲ့မောင်နှုံးနစ်နာတယ်ဟာကျွန်တော်မသိဘူးမောင်ညိုနဲ့မောင်နှုံးကဘာပြန်ပြောမလဲကျွန်တော်မသိဘူးဒီဟာကိုကျွန်တော်ပြောချင်တာကသတင်းစာရှင်းလင်းပွဲမှာဟောကျွန်တော်တက်တက်ပြောချင်တာဒါကိုအခွင့်အရေးတရလို့ယူဆပြီးတော့ကြတစ်ဖက်သားကိုဆွဆွဲတာဒီမသိတော့ပါဘူးနံပါတ်1နံပါတ်2အချက်ဒီကျွန်တော်တို့တောင်သူလယ်မှာအကျိုးစီးပွားလို့ခင်ဗျားတို့ပြောတာရှိမယ်ပြည်သူလူထုအကျိုးစီးပွားလို့ခေါင်းစဉ်တက်တာရှိမယ်မှန်ပါတယ်တောင်သူလယ်မှာအကျိုးစီးပွားပြည်သူလူထုအကျိုးစီးပွားကိုကျွန်တော်တို့အစိုးရအနေနဲ့အလေးနဲ့ထားပါတယ်ဘာကြောင့်အလေးနဲ့ထားလဲကျွန်တော်တို့ဒီနိုင်ငံတော်ဝန်ကြီးချုပ်တမတော်ကာဝေးဦးချုပ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌအမြဲတမ်းပြောတာရှိပါတယ်ကျွန်တော်တို့နိုင်ငံရဲ့လူကြီး80ရာခိုင်နှုန်းဒီကျေးလက်နေကြီးဖြစ်တယ်။စိုက်ပျိုးမှုကြီးတွေလုပ်တဲ့သူတွေဖြစ်တယ်။ဒါကြောင့်မို့နိုင်ငံရဲ့အခြေခံစည်းဝေးကြီးစိုက်ပျိုးမှုကြီးတွေဖြစ်တယ်။ဒါကြောင့်မို့အရေးပေးရမယ်လို့ပြောပြီးသားဖြစ်ပါတယ်။သို့တော့အရေးပေးရမယ်ဆိုတဲ့အထက်မှာဒီဟာတွေပေါ်မှာမူတည်ပြီးမှကျွန်တော်တို့ခုနပြောလို့ပေါ့နော်။ဘသူတွေဘသူတွေအကြောင်းမို့ဘသူတွေဘသူတွေကနစ်နာတယ်ဆိုတော့သတင်းစာရှင်းလင်းပွဲမှာဒါပြောနေတာဖြစ်ပါတယ်။သတင်းစာရှင်းလင်းပွဲပြောနေတာဖြစ်တဲ့အတွက်ကြောင့်မို့ကြံတဲ့ပြည်သူလူထုအနေနဲ့လည်းဒါတွေကိုနားထောင်ပါလေ။နားထောင်တဲ့အတွက်ကြောင့်မို့တဖက်သားအနေနဲ့ဘာမှပြောခွင့်မရှိဘူးခမဆွဆွဲတဲ့လူတွေအနေနဲ့နစ်နာပါတယ်ဆိုတဲ့လူတွေအနေနဲ့ကဟုတ်တယ်လို့ပြောပေမဲ့တဖက်သားအနေနဲ့ဘာမှပြန်ပြောပါခွင့်ဒီမှာမရှိဘူးပြန်ပြောပါခွင့်မရှိတဲ့အခါမှာကျွန်တော်တို့ကလည်းဒီဖြစ်စဉ်တွေတော့မသိရတဲ့အတွက်ခမပြောတာဟုတ်ချင်းမဟုတ်ချင်းတော့မပြောဘူးဟုတ်ချင်းမဟုတ်ချင်းမရှိတဲ့အတွက်ကြောင့်ကြံတဲ့လူတွေနားထဲမှာဘာဆွဲတော့တော့တင်းသာရှင်တွေကပြောခဲ့ပြီးဒီလူကမတရားလုပ်နေတယ်ဆိုတဲ့အစွဲမျိုးကျွန်တော်တို့အဖြစ်မခံနိုင်ပါဘူးဒါကြောင့်မလို့ကျွန်တော်တို့အနေနဲ့မူဝါဒနဲ့ပတ်သက်တဲ့ဟာတွေနေရင်ကျွန်တော်တို့ဖြေပေးမယ်ဒါနဲ့ပတ်သက်ပြီးတူးချင်းနဲ့ပတ်သက်တဲ့မိကိုးနေနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ဒါဖြေစရာအကြောင်းမရှိပါဘူးပေးခြင်းသိခဲ့ပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်မေးရရှိပါသေးတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့မခေါ်တဲ့အတွက်အခုမှမေးလိုက်ရခြင်းဖြစ်ပါတယ်ဧဒရင်တော့ရဲ့အဖွဲ့၃ညမြောက်သတင်းစာရှင်းလင်းပွဲပြီးဆုံးကြောင်းကြေညာပါတယ်ခင်ဗျာ